တစိအိမ်လိုမရညာကြီးမင်းကြီးထပြီးထိုင်နေငွေရပြီလေကြည်မွတွန်းလိုက်တိတ်ဆိတ်ညစ်တယ်တတိပြေလွင့်ခိုးတွယ်စရာအတိမကြအပြင်ဘက်မှာတိတ်ရွက်တွေကြားကျဲလေးငါးပွင့်စကားပင်ဦးကဲရီဆူဆွဟိုမှာလှုပ်လှုပ်ငုတ်တုတ်လက်ကန်းစမ်းလျှောက်သွားနေရက်ရှုံတွေတဲ့တစီငါကိုယ်တိုင်မှာပဲတည်င်းရှိရင်ဖြင်းနှင်းရှက်ရှက်မတ်တက်ထားလိုက်ကြောက်ကြောက်နှင်းကြည့်မျက်နှာလဲစမ်းတဲ့တဲ့လမ်းမြင်အောင်ငိုချင်မှုတဆင်တည်းပဲသူနဲ့ငါမျက်နှာထဲမှာငါရင်နစ်မြုပ်ရှမ်းပြီးကုန်နေကိုကိုင်းကြငါနေနားလိုက်ဖျားရှိမှဒူးထောက်ရောက်ပြန်မောပလျာနှင့်တယောက်သောငါများစွာမှထလာလွင်ပါမောက်အနာကိုစကားထွေရာငိုတန်ပါနှင့်ဘာမှမကြားမောက်အနာမှာထသွားဆိုမိကိုအိမ်မက်မမတ်ဘူးလားတစီဖြာရောင်မှုံမွားစိတ်ဝဲအရေးထင်ကြည်အေး